ဒီရဲ့ခုနပိုင်းအနေနဲ့ကျွန်တော်တို့ဖက်ချာပြီးမှလေ့လာတွေ့ရတယ်။ဆိုတော့အခုပထမဆုံးကျမ်းပိုက်တစ်ပိုင်းအရင်ဖတ်ရအောင်။အဲ့ဒီကျမ်းပိုက်ကဘုရားသခင်ကကျွန်တော်တို့ကိုလောကကြီးထဲမှာရှိတဲ့လူတွေကိုမြင်တဲ့အခါမှာဘယ်တော့ဆုဖက်ထားတယ်ဆိုတာကိုကျွန်တော်အရင်ဆုံးကြည့်ရအောင်။ According to our Lord ဆာရ According to Ovarasa, Patama Sazong, Kanyi Tse, Mye Tong Se Tong. So, Tiko Tse, Tong Se Tong.တွေ့ရင်အလုပ်အတူတူဖတ်ရအောင်နော်ကောရင်သူဩဝါဒစာပထမစာဆောင်အခန်းကြီး30 33ပြင်အလုပ်အတူတူဖတ်မယ်သံသိတော်ဘုရားဤအလုပ်အရာရာ၌ဓာတိဤသူဤတို့တင်လဲဓုရလူဖေတလူဖရာတိဤအသေးတော်ဝင်လူတို့၌ဖြီးဖြီးလေးလဲစရာကြောင့်ကိုမပြုတ်ဘဲဒီညမှာသုံးမျိုးတွေ့ရတယ်လူပထမဆုံးကဘာလို့ကြလဲနံပါတ်1ကယူရလူเนี่ยနောက်ဒုတိယကဘာလဲခေရတလူเนี่ยနောက်တတိယဘာလဲဘုရားတခင်ဤအတင်းတော်ဝင်လူเนี่ยဆိုတော့ဓမ္မတိကာလမှာဖျားရှင်ကလူဒန်းစာ3ရက်ခွဲခြားပြက်လိုက်ခွဲခြားပြက်လိုက်တယ်။ယူရလူကတော့အလုပ်ကြီးတယ်ဂျူးလူမျိုးဣတေလလူမျိုးကိုပြောချင်းဖြစ်တယ်။နော်အလုပ်ကြီးတယ်ဣတေလလူမျိုးဣတေလနော်ဂျူးလူမျိုးပေါ့သူ့ကိုပြောချင်းဖြစ်တယ်ဖြစ်လက်တလူဆိုတာကတော်ဒီကောသူရဲ့ဘူရင်တဲ့ပြန်တော့ဂရိလူမျိုးလို့ပြောတာဖြစ်တယ်။ဒါပေမဲ့ဒီညမှာဘာလို့ပြောလဲဆိုတော့မယုံကြည်သူเนาะမယုံကြည်တော့တပါးမျိုးသားတွေပြောတာ။ဆိုတော့နောက်ဆုံးလူကတော့ပါလေဖျားတကယ်အတင်းတော်ဝင်တော်သူဆိုတာကတော့ယုံကြည်သူအားလုံးကိုပြောခြင်းဖြစ်တယ်ဆိုတော့ယုံကြည်တော်သူလို့ပြောတဲ့အခါမှာတပါးမျိုးသားတွေပဲဖြစ်ဖြစ်ဂျူးလူမျိုးတွေပဲဖြစ်ဖြစ်အစ္စရေလလူတွေမှာလည်းယုံကြည်သူတွေရှိတယ်เนาะအားလုံးကမယုံကြည်သူမဟုတ်ဘူးเนาะဆိုတော့ဖျားသခင်ဤအတင်းတော်ဝင်တော်သူလို့ဆိုတာကယုံကြည်တော်သူအားလုံးတကြဖို့ကျမ်းစာထဲမှာကောရိန္သုပထမစာဆောင်30 33မှာဖျားသခင်ကယူရန်စာ3ရက်ခဏတယ်နံပါတ်1ကဂျူးလူနံပါတ်2ကတပါးမျိုးသားနံပါတ်3ကအတင်းတော်ဆိုတော့ဒီ3ခုပေါ်မှာဖျားသခင်ကလာမဲ့ကတ္တာလမှာဘာဖြစ်မလဲဆိုတာကိုဗာလဲကျူတင်ပုပ္ပနမိတ်လက္ခဏာတရားပြည့်ပရောဖက်ကျူတင်ပြီးခါတော့ကျွန်တော်လေ့လာမှာဖြစ်တယ်เนาะဆိုတော့ဂျူးတွေမှာဘာဖြစ်လာမလဲเนาะသူတွေတော့အဲဒီလိုခဲ့တဲ့ပြပခရစ်တော်ကိုပေါ်ခင်ကြရဒန်ယီလာဆိုရင်ခရစ်တော်ကိုပေါ်ခင်ကြရပြပ900လောက်ပေါ့အခုနဲ့ပြတ်ပြီဆိုလူခဲ့တဲ့ပြပ1500လောက်ကပရောဖက်ပြီးခါတော့เนาะဆိုတော့ဒါကြောင့်ဒီနေ့ဘုရားဟာကိုကျွန်တော်အဓိကကြည့်မယ်ဆိုတော့ဒီနေ့ပြေလက်လူတွေပေါ်မှာဖျားတဲ့ခင်ကပရောဖက်ပြီးထားတဲ့အရာကိုဒီနေ့ညမှာကျွန်တော်လေ့လာသွားမှာဖြစ်တယ်เนาะ။ကဲအလုံးပြီเนาะ။ဟုတ်ပြီဖျားတဲ့ခင်ကကျွန်တော်တို့ဒီဓမ္မတိကာလမှာလူနန်းစပ်ပရိယခန္ဓာလေ3ရာဘာတွေလဲယူရလူပြေတာလူဖျားတဲ့ခင်အဲ့တော့ဝင်တော့သူပေါ့เนาะ။ယူရလူဆိုဘုရုပြလဲဣတိလလူမျိုးဂျူးလူမျိုးပြောတာဖြစ်တယ်။ဣလကလူဆိုမယုံကြည်တော့တာလို့ပြော
ဆိုတာကယုံကြည်တော်အားလုံးကမ္ဘာမြူသားတွေလည်းပါတယ်အဲ့ဒီနေလာလူမျိုးတွေလည်းပါတယ်ဒါကြောင့်ဘုရားတိတိကျမှာကျွန်တော်ကြည့်ရမှာဖြစ်လက်ကလူကမ္ဘာမြူသားတွေပေါ့ပါနော်ဘုရားရှင်ကဘယ်လိုလုပ်တယ်ဆိုတာကျွန်တော်ကြည့်ရအောင်Gentiles ဆိုတာက gender လို့ခေါ်တယ်သူက gentiles ဆိုတာကဘာမျိုးသားတွေအဲ့ဒီကဘာမျိုးသားတွေပေါ်မှာမဖြစ်မလဲဆိုတာကိုဒိုင်လာခိုင်းရင်ဖြစ်တယ်မှာကဲအဲ့ဒီအရာမှာဖတ်ခင်မှာဒိုင်လာကိုကြည့်အောင်ဒိုင်လာဘာလို့လဲဒိုင်လာဘာလို့လဲprophet ဟုတ်ကဲ့ဒိုင်လာနော်ဘာလို့မျိုးလဲဂျူးလူမျိုးပေါ့ဒိုင်လာအကြောင်းကြီးနဲ့အကြောင်းကြီးလေဒိုင်လာကိုစာရစုတွေ့နေမှာကြောက်ပြီးဒိုင်လာဖြစ်ဖြစ်နေမှာဖြစ်တယ်အဲချင်းတိပြင်းမှာရောက်တယ်တရေတုံးကြီးစူတောင်းတယ်စသဖြင့်ပေါ့နော်ဟုတ်ပါလားဆိုတော့ဒိုင်လာကသူကဘေလိုရောက်သွားတယ်ဆိုတော့မာပလုံနိုင်ငံကိုရောက်သွားတာဘေးချိန်မှာရောက်သွားလဲဆိုတော့ဣတိလနိုင်ငံနဲ့ဂျူရနိုင်ငံပေါ့နော်ဂျူးလူမျိုးတွေကပထမအဆုံးနိုင်ငံကိုခံရတာပါခန္ဓာပြည်ကိုရောက်ရတာမှာအဲလိုမျိုးပြည်ကခန္ဓာပြည်ကိုရောက်တဲ့အခါမှာဗတိမယအုပ်ချုပ်တယ်တရားဥကြီးတွေအုပ်ချုပ်ပြီးတယ်နော်တပေါင်း400ကျော်တရားဥကြီးတွေအုပ်ချုပ်ပြီးတဲ့အခါမှာပရောဖက်ပရောဖက်ဒီဘောဒီပရောဖက်ဒီရှောက်ဝေလာတဲ့ဘက်မှာဘာလို့လဲပေါ့ဝင်းချင်မှာရှိရဲ့တော့နိုင်ငံတွေလိုရှင်းပြပေးပါဆိုမှာဘုရားဖြစ်စီတောင်းတဲ့အခါမှာအဲ့ဟာမှာပထမဆုံးရှင်ပြရပြီလေရှောတုအနာပြီးတော့ဒါဝိနော်အဲ့ရပြီးတော့ဆောလမုန်ဆောလမုန်ပြီးရင်တော့ဘာဖြစ်လဲအဲ့ဒီနိုင်ငံကြီးကနှစ်ပိုင်းကွဲသွားတယ်နှစ်ချမ်းကွဲသွားပြီးမှအပေါ်ပိုင်းကိုဣသရေလနိုင်ငံလို့ခေါ်တယ်အောက်ပိုင်းကိုယူရနိုင်ငံလို့ခေါ်တယ်အဲ့တော့ဂျူးလူမျိုးကြီးတွေပေါ့နော်ဂျူးလူမျိုးကြီးတွေပြည်တဲ့အပေါ်ကိုဣသရေလနိုင်ငံကအဓိကပြုဘေးဘေးပြုတော်လဲဆိုရှက်မာရီကိုနော်အဲ့လားမျိုးဖြစ်တယ်ယူရာလေးအတွက်တော့နေရာမျိုးပေါ်လေဂျေရုဆလင်ဖြစ်တယ်။ဆိုတော့သူတို့ကဘာဖြစ်လဲ။တရားကိုပုတ်ပါတဲ့အခါမှာနောက်ဆုံးမင်းလက်ထက်မှာပါဘလုံကလာပြီးမှသိမ့်ပိုက်သွားတယ်။ဘုရားအရင်သိမ့်ပိုက်တယ်လေဆိုတော့ Israel နိုင်ငံကိုသိမ့်ပိုက်သွားတယ်။အဲ့ဒါ Israel နိုင်ငံကိုသိမ့်ပိုက်ပြီးမှနောက်ပြည်တော်ချတဲ့အခါမှာယူရာကလည်းသိမ့်ပိုက်ပြီးမှအဲ့ဒီကဂျူးလူမျိုးလူငယ်လေးတွေကိုအားလုံးပဲခေါ်သွားပြီးမှမတတ်ဘူး။ဘာလို့မတတ်ဘူးလဲဆိုတော့ဒီလေဂျူးဒီကောင်တွေကညပညာထက်တယ်တတဒီကောင်ဒီကောင်ကောင်ဝေးပြီးမှငါတို့နိုင်ငံမှာအလုပ်လုပ်ခိုင်းနေဆိုတော့အဲ့တည်းမှာဘသူတွေပါသွားလဲဒန်ဟီလာပါတယ်ရှစ်ရက်လေးရှက်အဗေဒေကောနေဟမီဣသရာစတဲ့ဖြင့်အများကြီးပါသွားတယ်ပါသွားတဲ့တည်းမှာအထင်ကြီးကပထမအတုကဒီမှာဒန်ဟီလာရဲ့ရှစ်ရက်ရဲ့အဗေဒေကောနော်ရှစ်ရက်လေးရှက်အဗေဒေကောအလုပ်လေးယောက်ကအထင်ကြီးပုဂ္ဂိုလ်ပေါ့ခြေတဲ့လူလည်းအများကြီးပဲအဲ့မှာအလုပ်ကြီးတယ်ပြာမဖတ်ခင်ပါဘာဘလုံးအင်ပါယံကပထမဆုံးရှင်မြတ်ဘုရားလဲဆိုတော့နေပုခ္ခနေစာကျွန်တော်ဘာဒီမှာလဲတမလာတွေကြောက်တယ်လို့နောက်ပိုင်းတော့ကြောက်တာပေါ့နော်ဘောမနိုင်ငံတော့ဘောမနိုင်ငံပေါ့ဘာဘလုံးအင်ပါယံလဲဘာဘလုံးအင်ပါယံပေါ့ဒါပေမဲ့ပထမဆုံးရှင်မြတ်နေပုခ္ခနေစာအဲ့ဒီလက်ချက်မှာဒန်ယေလရဲ့ရှစ်ချက်ရဲ့ရှစ်ချက်ရဲ့အဘိဓမ္မာရဲ့နေပြည့်ရဲ့ဣသရေလကတော့မှာဒါရလေပြည့်တဲ့တောက်မှာနေရာပြည့်ပြည့်စွာဘာဘလုံးနိုင်ငံမှာလဲဆိုတော့အဲ့ဒီမှာအလုံးပြည့်တဲ့တို့ကိုရှင်းရှင်းမှာဆိုတော့တုံးတဲ့တုံးပညာသင်ခိုင်းတာပေါ့ပညာသင်ခိုင်းတဲ့ကမှာလူငယ်တွေများကြီးဂျူးလူမျိုးလဲပါတယ်တပါးမျိုးသားဘာဘလုံးလူငယ်တွေလဲအလုံးပါတယ်ပေါ့ဘာဒီမှာတိုင်းရှင်ကြီးပြောမယ်ဆိုတော့မင်းမျိုးစစ်တဲ့ကိုတက်တယ်လို့ပေါ့နော်မင်းမျိုးမှာကျွန်တော်တို့အကယ်ဒမီစစ်တဲ့ကိုရှိအိမ်မှာတိုင်းပြည်ပြည့်ခေါင်းဆောင်ရင်းဝေးထုတ်တာပေါ့နော်အဲ့လိုပဲကောင်းကောင်းပုံပုံကျွေးဝေးထားတယ်ရှင်ပြင်ကဥစားပြီးတဲ့အရာတွေအားလုံးတော့အဲ့ဒီလူငယ်တွေစားခိုင်းတယ်ရှင်ပြင်ဆိုတာကအခုလောကပြည်စားမယ်နော်ရှင်ပြင်ကိုတွေးတာတော့အများကြီးပင်ပွဲပေါင်းရာနဲ့ချီတွေးတယ်အဲ့တော့ပြီးရင်ရှင်ပြင်ကနေနေနေပဲစားပါဘောစားပြီးတော့ဘာလို့လဲကျန်တာလေအားလုံးကိုအဲ့ဒီလူငယ်တွေကိုကျွေးတဲ့အခါမှာရှင်ပြင်စားတဲ့အစားအစာတွေကဘာတွေပါမလဲ
ตาง่ายใหญ่ปากหัวไอ้เจ้ามาเนี่ยเขาส่งทีเดียวสักทีเลยยากกว่าเราไอ้กำลังตรีจ้าเราไปนะครับไอ้ตรีอันนี้ส่งสองหัวสองหัวจะมาลูกอะไรดีอาซาตาดีของเราตาง่ายสักทีเลยเนี่ยจะเรียกกูขนาดกูมันยิ่งรู้สึกจริงรู้เลยแต่เราจะมาลูกตาง่ายมาช่วยเบเนี่ยฮิตี้ฮิเบช่วยมาเลยสินะจีเนาะကျွန်တော်တို့ရဲ့ပြေပပါဆိုရင်အားရှိလို့ဉာဏ်ကောင်းဖို့အသားတွေ၊ကားတွေ၊စာမအားရှိတဲ့ဉာဏ်ကောင်းတယ်လို့ပြောတာပေါ့နော်။နော်။ကားလို့နေရတဲ့စုပုံဉာဏ်ကောင်းတာပေါ့နော်။ဘယ်လိုပါလဲဆိုတော့ဘာလို့လဲ။ကားရင်းနဲ့စားတယ်လေ။ကျွန်တော်ချင်းနေတဲ့မှာချစ်တာမှာတော့ဘယ်လိုပါလဲကဟို၆မြင့်၊မြင့်၆မြင့်တွေပေါ်တာအများဆုံးဆိုတော့ဘယ်တော့ကျွန်တော်ဘက်မှာဆိုရင်၆ကရှာရှာပါပါအဲ့ဒီချောင်းရှိတဲ့အတအငားကမစားနိုင်ဘူး။အဲ့တော့ကျွန်တော်တောင်းတာကျွန်တော်ကတော့ငားကိုသိပြီးစားတော့မချိုက်ဘူး။နော်ဝက်တာလိုချက်တာလိုအမဲတာလိုပဲစားတော့တော့ဒါပေမဲ့လူတွေပြောတာတော့ငားစားတယ်လို့အခုတော့ပိုကောင်းတယ်လို့ပြောတာပေါ့နော်။အဲ့ကြောင့်ကျွန်တော်ပိုကောင်းတယ်ဖြစ်နေတာ။ဆိုတော့အဲ့စဉ်းစားတာတော့ဟာမင်းတို့ကတော့စားကြရတယ်တော့ကောင်းကောင်းစားပြီးကညံကောင်းမှစတဲ့လို့ရမှာဒါမစားပဲနဲ့ဟင်းဒီဟင်းရဲ့တောက်ပြီးနော်ဟင်းဒီရဲ့စားပြီးရေနဲ့တောက်တယ်ဆိုတော့ဘယ်လိုဖြစ်နိုင်မလဲဘို့တော့ကျွန်တော်ကိုတရားရှိတယ်ကျွန်တော်ကိုဒုတိယအဖို့ကျေးဇူးတော်ကြောင့်ကစားတော့ပါလေဉာဏ်ပညာဖြစ်တယ်သူတို့ကတော့ဆိုရင်ဘာသာကသူရှိနေပါတော့မရှိဘူးပါလေကိုယ်ရဲ့ကြောင့်မှပြင်းနေဆရာပြင်းနေအောင်တခြားငါးထောင်ပြင်းရတော့ကိုကျူးစားအဲ့လိုကျူးစားပြီးမှဆယ်ရက်ပြီးတော့သုံးပါတော့ကိုယူဖက်ต้องว่าเราอยู่ขัดแต่ถามว่าตัวบอกว่าอินจิเนียร์ RIP ว่าตรงแต่ว่าอินจิเนียร์ด้วยอินจิเนียร์ไลน์ก็เสร็จเลยว่าอินจิเนียร์ไลน์เนี่ยไม่อยากนะครับเลยสรุป4บัดนี้4บัดนี้อยู่ที่ว่าอินจิเนียร์ไม่อยากนะอยู่ๆตริษัทเสียเอาลงแล้วก็อะไรตัวบอกเลยอาปา4บัดนี้อยู่แล้วเรารู้สัมภเวผิดมาเลยอเมียก็ที่ต้องก็ไม่ช่วยเลยကျွန်တော်ပြောနေတဲ့ကွာလူရဲ့ပြီးခေါ်ပါတော့လေဉာဏ်ပညာတွေထက်ပြတ်ဖို့မလိုမလဲအာရှိကိုအာဘာဖြစ်ရမလဲအတားငါးနေနဲ့အောင်းစတိကလည်းမဖြစ်တယ်ကျမ်းမာရေးတဲ့ကောင်းတယ်အဲ့ဒါမျိုးပေါ့ဒါပေမဲ့ဒိုင်ရင်သားကဘာဖြစ်လဲစမ်းကြည့်ဆယ်ရက်ပဲစမ်းကြည့်ဆယ်စမ်းတဲ့ခါမှာဘာဖြစ်လဲဒိုင်ရင်သားနဲ့ရှင်တဲ့မရှင်အဖြစ်ကောအဲ့ဒီ၄လူနဲ့၄ယောက်ကသူများတဲ့ရုပ်ကြီးရဲ့ပုံကောင်းတဲ့ဉာဏ်ပညာရဲ့ပုံချက်တွေဟာလေလုယာအာမင်ဟာလေလုယာအာမင်ဒါကြောင့်ဉာဏ်ပညာဆောက်ရအစ္စရာနေတာဟာလေလုယာအာမင်စားတော့ဆင်းရဲနေတာမဟုတ်ပါဘူးရုပ်ရည်ဒီဘုရားကြီးလည်းကျွန်တော်တို့ပြည့်ပြည့်နိုင်လို့ပေါ့ဘုရားခင်ချလာတာဟာလေလုယာတော့ဘုရားပြက်ပေါက်ပေါ်ထဲမှာမြင်းမြန်းနေတဲ့လောတောင်းလဲချင်းရတယ်လေပုံစံတော့တောင်းလဲချင်းရတယ်လေမောရှင်ကြီးပြက်ပေါက်30တိနာတပုံပါလေဘုရားပြက်ပေါက်တော့ထဲမှာနေတဲ့ခါမှာတောက်ပေါ်နေစင်းလာတဲ့ခါမှာဘာဖြစ်လဲလူရဲ့ကြည့်နိုင်တာမကြည့်နိုင်ဘူးသူမျက်နှာကတောက်ပနေတဲ့အကြောင်းကိုမောရှိရဲ့မင်းရဲ့မျက်နှာကိုအုပ်ထားအောင်ဆိုပါလေအခုကလပါလေးကိုပေါ့မျက်နှာဒီအုပ်ထားပြီးမှအတွက်နေရတာပေါ့နော်ဖြစ်တယ်ဘုဆင်းမျိုးတွေတို့ဒီမှာတော့ဘုဆုနေနေဟိုးကြံရစီပြပါနေငန်းလာလဲလို့ဆိုမျက်နှာဒီအုပ်ထားတဲ့မိန်းကလေးတွေပေါ့နော်အဲ့ဒါနဲ့အုပ်ထားတာလားဆိုတော့ကျွန်တော်ဒီဒီပါလာမှာသွားပြီးမှပေါင်းနေတယ်ဒီမှာမျက်နှာကြီးကလှလာတာမဟုတ်ဘူးတော့ဖျားပြပေါက်တော့ဒီမှာမျက်နှာကြီးလည်းရောမျက်နှာတောက်ပါလာတယ်ဟာလေလုယာအာမင်ဆိုတော့အဲ့လောက်ကြီးပြန်ထက်လာတယ်၃မိနစ်ကုန်လို့တော့တည့်ရက်တည်းမဟုတ်တည့်ရက်တည်းမဟုတ်တလားပဲမဟုတ်တော့၃မိနစ်ကုန်လို့ရှင်ပြဲနန်းတော်ထဲမှာပညာတင်တဲ့ကာလပတ်လို့တာနာမစားဘူးစပြည့်ရေးတည့်ရက်တည်းရဲ့မတောက်ဘူးဟင်းဒီဟင်းရဲ့နဲ့ရေနဲ့တောက်Hallelujah. Hallelujah. Amen. ဒါကြောင့်ကိုယ်ရင်တခါတည်းကြစဉ်းစားကြည့်ရမှာကျွန်တော်တို့ရဲ့ခေါင်းအားကြီးနော်ကိုထောက်တော့ဖျားကျွန်တော်ဒီခေါင်းအားမလားဆိုတာဖျားခင်တာကျွန်တော်ခေါင်းအားမလားဖြစ်တယ်နော် Hallelujah. Amen. ဆိုတော့အဲ့ဒီဒိုင်ရီလာအဲ့ဒီဒိုင်ရီလာပြီးသွားတော့သူများတည်းနဲ့အမကန်းချက်ပြတဲ့ညာပညာနဲ့ချက်ပြတဲ့ခါမှာတတိကြတော့ကဲဒီဒိုင်ရီလာခိုင်းရင်တစ်ကိုဖတ်ပြခွင့်ချင်ဒိုင်ရီလာခိုင်းရင်တစ်
လအနာဂတိပြန်ခန်းကြီးနှစ်အငယ်တစ်ကနေခုနှစ်ထိနေဖရာတစ်ကနေခုနှစ်ထိအားလုံးစုံနေတာဒီကောဒီဘဝနေသာမင်းကြီးနတ်ဆန်တစ်နှစ်ဖြင့်အိမ်မက်ကိုပြေတော်မူ၍ခက်ခဲခြင်းကိုသိတော်ဆက်တော်ခေါ်တိုင်းပြီးဖြစ်၍အိမ်မက်တော်ကိုပြန်တော်စေခြင်းဟာဘာဟုပညာရှိဘေဒတာသူမျိုးစရာခါရရဲ့စရာတို့ကိုခေါ်ခြင်းဟုအမိတော်ရှိသည့်အတိုင်းသူတို့၏အထာတော်သို့ရောက်လာကြမည်ရှိသောရှင်ပင်ကဓာတိအိမ်မက်ကိုမြင်သည်သောအိမ်မက်ကိုမြည်နားရေကြီးဖြစ်၍စိတ်မကြီးမသာရှိသည်ဟုမိန့်တော်မူ၏ခါလည်းရဲ့ပညာရှိတော်သည်အရှင်မင်းကြီးအတဲ့တော်အစဉ်မြဲရှိပါစေအကျွန်ုပ်တို့အားအိမ်မက်တော်ကိုမိန့်တော်မူပါအကျွန်ုပ်တို့၏အနေကိုပေါ်ပြမည်ဟုရှိမိပါတာဖြင့်လျှောက်ကြ၏ရှင်ဟင်ကလည်းငါမိန့်တော်ရှိသည်သောအိမ်မက်ရဲ့အနေကိုအင်းတို့မပေါ်ပြခြင်းတင်တော့ကိုအပိုင်းပန်းစီပြီတင်တော့ရဲ့ညာကိုလေနောက်ချင်းပုံဖြစ်စီပြီအိမ်မက်ရဲ့အနေကိုပေါ်ပြရင်ဆုလတ်တပကဘုရားရဲ့ညာကိုငါပေးပြီတို့ပြည့်ရဲ့အိမ်မက်ရဲ့အနေကိုငါအားပေါ်ပြကြမှုဂါရတဲ့ပညာရှိတို့ကမိတ်ဆောင်ပြီအလုံးကြည့်ရဲ့ဒီနေရာမှာနေဘုကဒ္ဒေဆာနဲ့ဒါကြောင့်တိုင်းပြည်မှာအုပ်ချုပ်နေတဲ့မင်းတွေကလည်းဘုရားလိုတော့မရှိဘူးဆိုရင်မဖြစ်ဘူးတော့ကျွန်တော်တို့ခရိယာယုံကြည်သူပါပဲဘုရားသခင်ကမင်းထားတာပေါ့ဘူးတော့တိုင်းပြည်အတိအကျကရှိတဲ့မင်းတွေကဘုရားခင်ဖက်ခတ်တာဆိုတော့ဒီမှာလည်းနေဘုကဒ္ဒေဆာကသူနန်းဆန်တစ်ခက်မှာဘာဖြစ်လဲဆိုတော့ဘုရားသခင်ကြီးသူ့ကိုစကားပြောတယ်ဘာနဲ့ပြောလဲအိမ်မက်ခဲမှပြောတယ်အိမ်မက်ယူပါရင်ဘေးပြီးမှစကားပြောတာဖြစ်တယ်ကျွန်တော်ပုံပေါ်တဲ့ဘုရားသခင်ကြီးအသက်ရှင်တဲ့ဘုရားသခင်ဖြစ်တော်ကြောင့်စကားပြောတဲ့ဘုရားရှင်ဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအာမင်သူပြောဖို့ပြောနေရတာမတူဘူးကျွန်တော် dispensation ကျွန်တော်သင်ခဲ့တော့ကဘုရားသခင်ကကာလကုလကပထမကာလလို့ဟာအပြည့်မဲ့တဲ့ကာလမှာဘုရားသခင်နဲ့ဘုရားနဲ့လို့စကားပြောနိုင်တယ်ဒါရီယာဘယ်ရစကားပြောနိုင်လဲမူလပထမပါလို့လေသူတွေမှာအပြစ်မရှိဘူးကတ်ရှင်းတယ်။ဒါပေမဲ့သူတွေဒီအပြစ်ထဲမှာကြည့်လို့ဒီမှာမတန့်ရှင်းတဲ့အခါမှာဘုရားကတတဘတ်တိုင်းဆိုတာအပြစ်မထားဘဲနဲ့ဘုရားကပြန်စကားပြောပြီးဒုတိယကာလမှာဘုရားဒီမှာစကားပြောတယ်မပြီးသေးဘူး။အော်တမစိတ်မှာစကားပြောတယ်။ဟာလေလုယာ။ဒါရဲ့ပြီးတော့ခုလိုခင်ဗျားနဲ့ကျွန်တော်နဲ့ဒီပြည့်ပြည့်လို့ကျွန်တော်ရဲ့အော်တမစိတ်ပတိစိတ်မှာဘုရားစကားပြောတယ်ဟာလေလုယာစာလစကုမပတိဘုရားသခင်ကြီးသာစင်တဲ့နော်ကောင်းကင်နခတ်တရားတွေကြီးတဲ့တုတ်ပစာမရှိတော့လေဘုရားသခင်ရဲ့အကြောင်းကိုနေ့ညမပြတ်ပြောဆိုနေတယ်ဟာလေလုယာအဲ့ဒီကမှဘုရားသခင်ကလေလူတွေများလာတဲ့အခါမှာဘုရားအဖြစ်စကားပြောတယ်မျိုးတွေစုခေါင်းဆောင်နေတာဖြစ်စကားပြောတယ်အဲ့ဒါပြီးတော့ဘုရားပရောဖက်တွေအဖြစ်စကားပြောတယ်နောက်ဆုံးတော့ကာလမှာဘုရားကဗန္ဒစကားပြောတယ်ယေရှုအားဖြင့်ပြောတယ်အခုချိန်မှာလည်းဗာလည်းပြောတယ်နှုတ်ကပတ်တယ်ပြောတယ်နှုတ်ကပတ်တယ်အရာကိုဗာနဲ့သိစေလေဝိညာဉ်တော်အားဖြင့်အဲ့လိုဘုရားစကားပြောတာဘုရားဖြစ်တယ်ဒါမဲ့ကျွန်တော်တခါတည်းမသိတတ်ဘူးလေနော်ဘာလို့မသိလဲဆိုတော့ဥပမာပြောမယ်ရှပွေလာငငယ်တော့အေလိစီမှာနေတယ်အေလိစီမှာနေတော့ငငယ်လေးပဲလေအေလိစီမှာဘာလို့စတော့ကိုရင်ပေါ့ကိုရင်ဘွားပေါ့ဟိုဘုံကြီးပေါ့ကြောက်ခိုက်ဘုံကြီးပေါ့အေလိယအဲ့ပါကိုရင်ကဟိုမအေးကြောက်ခိုက်ဘုံကြီးတနေပါလေကြောက်ခိုက်ဘုံကြီးအေလိယပါဖြစ်လေအဲ့လည်းချီးပြီးမစ်လဲပေါ့ပေါ့တော့အေးတဲ့ချင်တာရှမွေလာလေးကလည်းငငယ်လေးဆိုတော့ကိုရင်ဘွားဆိုတော့ဘာဖြစ်လဲအိမ်မက်တာပေါ့တော့ချမ်းပြင်းနဲ့ကောင်းနဲ့ကြည်လာတဲ့ခေါက်ခွေးဖြစ်သွားတော့တော့ခင်ဗျားတို့လိုပဲပေါ့နော်ကျေးဇူးတော်နော်အင်းတော်ကြီးကြီးဘုရားရဲ့ကောင်းကြီးဖြစ်တယ်ဘာဟာလေလုယာအင်းတော်ရဲ့ဘာတဲ့ဟောကြတော့ဘာဖြစ်လဲရှောင်းရှောင်းရှောင်းဘာသူ့နာမည်ခေါ်တာကြားတယ်ကြားတော့ဘာဖြစ်လဲဩကဆရာကြီးဘုံကြီးကဘာတဲ့ကြီးပြီးတော့ဘာနာဖြစ်တယ်လဲတကြီးတကခုလိုချင်တယ်ဆိုတာပြင်းပြီးမှနော်အင်းဒီနော်ဩတကင်းအင်းဒီကျွန်တော်ကိုခေါ်လာလို့ဘယ်လိုလဲအင်းဒီကဘာမခေါ်ပါဘူးဘာမခေါ်ဘူးသွားတယ်ဟောဟော
တော့ဘုရားကိုခေါ်ဦးဒီဘောင်ကအတန်ကြားလို့ဒီမှာသူ့နာမည်ခေါ်တဲ့အတန်ကြားတော့မဟုတ်တော့အဲ့ဒီတော့ဒီမှာပြန်အိတ်တယ်ပြန်အိတ်အိတ်ပြောတဲ့အခါမှာနောက်တစ်ကြိမ်ပြန်ကြားတယ်ဆိုတော့ပြန်ကြားတော့ဟောက်ပြန်ခေါ်မယ်ဆိုပြန်ပြေးပြန်ဒီလိုမှာတကယ်ကျွန်တော်ခေါ်တာလားတဲ့ခေါ်ဦးခေါ်ဦးလေအခါပြန်အိတ်ကတော့ဟာတီတီအဲ့လိုပြောတာပါပေးရတည်တယ်အဲ့တော့ကအပြစ်ကိုဖြစ်ဒီငယ်လေးညီလေးကိုဘုရားကစကားပြောခြင်းဒါကြောင့်နောက်တစ်ခါမိန်းမမင်းခေါ်တဲ့တန်ကြာရင်ငါ့စီကိုပြေးလာမယ်ဒီခေါက်လိုက်ဒီမှာဘုရားခင်ကိုတော့ကျွန်တော်ဒီမှာရှိပါလေဆိုမှဘုရားခင်စီကိုပြန်ပြန်တန်ပြလိုက်ပါလေပထမရှောင်းကိုကြည့်လားမကြည့်ဘူးဘုရားစကားပြောမပြောဘူးလားဘုရားစကားပြောတော့ရှောင်းပြလာကြည့်လားဘာလို့မတည်လဲအတွေ့အကြုံပဲရှိနေတယ်ခါမှလည်းမပါသေးဘူးအခုဒီမှာကျွန်တော်တက္ကဋ္ဌာရီတက္ကဋ္ဌာရီပုံမှန်ရှိတယ်တက္ကဋ္ဌာရီမှာနိုင်ရှိတယ်မင်းတ္တရှိတယ်စက္ကတရှိတယ်အဲ့စက္ကတတွေကတဲ့တဲ့ခါမှာအတန်မရှိဘူးလားကြားလားခုကြားရလားခုကြားရပါဘူးကြားလားကြားလားဒီကြားပါဘူးကျွန်တော်ပြီးခဲ့တဲ့ဆိုတော့ဒီကိုလေးရဲ့ခါလေးကိုခတ်တော့စတင်တော့ဘာမှတင်နှံပေးတာပေါ့တင်နှံပေးတော့ကတော့ကြောက်ဒီပြောင်းတော့မှကြီးရကြီးပဲပြောင်းတော့မှကျွန်တော်အေးကြောက်ခဲ့ရအဲ့တော့ညချင်းသူမှဖြစ်နေနိုင်ရချက်သူမှနိုင်စက်ကတည်းကကျွန်တော်ချားတယ်အခုတော့စက်ကရဲ့အတန်ကြီးကရှိဘူးလားရှိတယ်ချားလားဘာလို့လဲအေးဘယ်ရပါ့မလဲညချင်းကြတော့ပါဝင်ကျန်တဲ့အာလုံးသိစိတ်တော်တဲ့ကမ္ဘာအဲစက္ကန့်တန်ရကကြည်အကြောင်းလို့ဒီကျုပ်ဆိုရင်မင်းမကောင်းလို့ညခါမှာပြစ်ခွေပြောတဲ့ခေါ်ပါပါဖြစ်တယ်။နိုင်တယ်မကြားရဘူးလား။ကြားတယ်ကျွန်တော်ငငယ်တော့လေကျွန်တော်နိုင်ကိုကြည့်ပဲကျွန်တော်ခင်ဗျာဟိုကျွန်တော်အတော်ပြတ်တာအဆင်ပြေဘာနဲ့ကြည့်ကြည့်ပြလိုက်တာအင်္ဂလန်နိုင်ဘော့ခလုံးဒေါင်းဒီင်းဒေါင်းဒီင်းဆိုတဲ့စကားမျိုးဆိုတက္ကနိုင်ဝဲဆိုတက္ကလေးစကားမျိုးဆိုတက္ကတနာကြည့်ပြီးဆိုအကြာကြီးပဲဒီကအိမ်ပြောပြီဆိုရင်အဲ့ဒီနာရီကဘာမှမဖြစ်ဒါပေမဲ့အိမ်မပြောတဲ့ညဆိုတော့လေအာတက်ပြလို့ဆူနေတာပေါ့ကျွန်တော်ပြောချင်တဲ့သဘောကစက္ကန့်တန်တိကိုရှိတော်ရဲ့မချရဘူးဒါပေမဲ့တိတ်ဆိတ်ကြားဘုရားကလည်းကျွန်တော်ကိုအတန်ပဲစကားပြောတယ်ဒါပေမဲ့ကျွန်တော်ဘာလို့မချရလဲဆိုတော့ကျွန်တော်စာတိအတန်ကြီးများတယ်ဟုတ်ပါလားဒီချင်းကမစားတဲ့ငါပေါင်းလိုက်တဲ့ခါတော့ဆိုတော့ကိုယ့်ရဲ့စာအိအတန်ကြီးပဲတော့ကိုတော့ဘုရားကရဲ့အတန်ကိုကျွန်တော်ကလေအတိခေါ်လေမတိနိုင်ဘူးပေါ့အဲ့ဒါကိုဘုရားအတန်ကိုချပွဲပြီးခေါ်တော့လေစာတိအတန်ကြီးကိုသိစိတ်တဲ့ခါမှာဘုရားကံကားတဲ့ခါမှာဘုရားအာမေဟာလေလုယာအာမေပထမတော့မတိဘူးလေမတိတော့ပါလေအေလိယာတိတယ်မိဘဘုရားစကားပြောဆရာတိကပြောချင်တာဘုရားခင်ဗျာစကားပြောတဲ့ခါမှာအဲ့ဒီဘယ်ကတော့ရှောင်းဝေလာလည်းပြောတော့ကျွန်တော်လည်းပြောတယ်ဒီမှာလေနေမုတ်ကနေစောင်းလည်းပြောတယ်ဒါပေမဲ့သူမတည်ဘူးဘာသူကြည့်လဲဒါပြေလာကြည့်တယ်ဟာလေလုယားဟာလေလုယားဒီကျွန်တော်တို့ဒီမှာလေကြောက်ဆရာဆရာဒီတင်းတော်ပြန်ဖျားပါလို့ရှိတယ်ဆရာကိုပြောတယ်ဘာလို့ဆရာကိုပြောတယ်ဒီတင်းတော်ပြန်ခေါင်းဆောင်ခတ်ထားတယ်ကျွန်တော်ဘုမာပြပါနေတော့ချက်ချက်ကြောက်မှာရှောင်းဖို့လို့ကျောင်းလုပ်တဲ့ကောင်လေးကျွန်တော်ကျောင်းသားလေးလေပြောတယ်ဒီတော့ခါလုပ်တယ်လေတော့အားလုံးပါတည်တယ်တော့အားလုံးစစ်စစ်ပြီးပြီးလိုက်တာဆိုတော့တော်တော်အားယူတယ်လေအားဆောင်ကြီးအိမ်ကနေကိုကြည့်တယ်လို့ပြောတယ်ကျွန်တော်တို့ဘဝဒီမှာတော့ဘာလို့တော့မရှိသေးပါဘူးတော့ရှိနေစစ်စစ်ပြီးတော့မရှိသေးဘူးစစ်စစ်ပြီးတော့ချိန်ပိုင်းမရကျွန်တော်ပြောချင်တယ်ကွာမရပေါ့ဗျာဟာဆိုင်ပြောတဲ့စကားတွေအရင်ဆိုင်ပစ္စတိပစ္စတိအားလုံးပါလေပွားရဲဘာလို့လဲအဲ့ဒီကျောင်းကိုဆရာကကျွန်တော်ကိုထိခိုးရတယ်ဗျာပက်ခံတာတော့ဒီမှာဘာဖြစ်တယ်လဲဆိုတော့ကျွန်တော်ရဲ့အတွင်းနှလုံးသားလေးကကျွန်တော်ရဲ့အော်တိုဘာဆီကဗျာပြောတာအခုတော့ပေါ်ပြမလားပေါ်ပြတော့ပါဦးကျွန်မအကြောင်းမှာဘလို့တော့ပါအဲ့မှာလုပ်တဲ့လူတွေစက်ဆောင်ပေါ့ကျွန်တော်ပြောချင်တယ်ပေါ့ခေါင်းဆောင်ဆိုတာဗျာအများကပေါ်ပြပါတယ်ဟာလေလုယာဟာလေလုယာအရေးကြီးတယ်လေဒီပက်ဒီကူရဲ့ဦးဆောင်ရဲ့လို့ဆိုတော့အဲ့ဒီတိုင်းပဲဒီဒီပါလေဘူးကိုပေါ်ပြလို့ဆိုတော့ဘာပဲနေနေမှာကိုဆူရဲဒီဘုကလီဇာတိရှင်မြင်ဖြစ်ပါလေသူဒီတပါးတူတာဖြစ်ပေါ်နေပြီသူ့ဘုံမှာဘုရားပေါ်ပြတယ်ဘာပေါ်ပြတယ်အိမ်ပက်ပက်တယ်
အဲ့ဒီအဲ့ကဘာမှမသိလိုက်ဘူးဗျာအိမ်ဘက်ကတော့ကောင်းကောင်းပဲလို့ဆိုတည်တယ်အဲ့ဒီအိမ်ဘက်ကဘာမှမဗာတဲ့ပဲရှိမှမကြည့်တဲ့ခါမှာသူ့ပြည်မှာရှိတဲ့ခဏကပညာတတ်တွေတော့ရှင်းရှင်းကပညာတတ်တွေကနှစ်ခါပြည်လာဒီလိုပညာရှင်ဆုံးဆုံးဥစ္စာတတ်တဲ့အတ္တပညာရှင်ဆုံးအကုန်ပါလေပညာရှင်တွေအားလုံးပါခေတော်မေကမင်းများအိမ်ဘက်ကတည်းကအဲ့ဒီအိမ်ဘက်ကိုမင်းတို့ခေါ်ကြပေါ်ကြပြီးတော့ဘာလို့လဲအဲ့တဲ့ဒီကောင်ရပြောသူကပြောတဲ့ခါပေါ်လေအောက်ကပညာရှိကရှိတော်ဘောအားတယ်အရှင်မင်းကြီးရဲ့အရှင်မင်းကြီးရဲ့အိမ်ဘက်ကိုပြောတယ်ဒါမှကျွန်တော်အဲ့တဲ့ဒီပြောနိုင်မှာပေါ့အရှင်မင်းကြီးဘာပဲတည်းလဲဆိုကျွန်တော်တို့ဘယ်လိုလုပ်ကြည့်မလဲအဲ့တော့ဟေဘုကလီစာကစိတ်ဆူတော့ပေါ့မင်းတို့ငါ့ကိုညာစားတာချောင်းဟောညာစားတာချောင်းအခုတော့မရတော့ဘူးနာပက်တဲ့ဒီဘက်ကိုပြော့အဲ့တဲ့ဒီဘက်ကိုလည်းဖိပြမလုပ်နိုင်ဘူးဆိုရင်မတော့အင်းကြီးအလုံးတော့ချီးဖို့ဖြစ်ရစဉ်းစားကြည့်ပါလူနေနဲ့စဉ်းစားမယ်ဆိုဖြစ်နိုင်မလားမဖြစ်နိုင်ဘူးဘာပဲကြလေဘုရားတတ်နေရပက်တဲ့ဒီဘက်ကိုပြောအောင်ဟာမဖြစ်နိုင်ဘူးဆိုတော့အလုံးအလုံးကဲဒါဆိုတော့အဲ့ဒီချိန်မှာအလုံးကြီးရဲ့စိတ်ကိုဖတ်ရအောင်ခန်းကြီးပြည့်တယ်မှာတော့19ကနေ24ပြီးဖတ်ရအောင်ညခါရဲ့တော်အားဖြင့်ထိုနဲ့တဲ့တော်ဒိုင်လာအားဖရာကင်ပေါ်ပြတော်မူပြီးထိုကဒိုင်လာသည်ကောင်းကင်ဘုရင်ဖရာတခင်ဤကျေးဇူးတော်ကိုချီးမွမ်းလေဖရာတခင်ဤနာမတော်ဤပါဝရမင်္ဂလာရှိပါစေတည်းပညာနဲ့တော့အစွမ်းတက်တဲ့တော့ပြည့်စုံတော်မူဤကာလခြေကုသများကိုတောင်းလဲစေတော်မူဤရှင်ရှင်တို့ကိုလည်းတိတ်ချချင်းတော်မူဤပညာရှိတို့ကပညာကိုပေးတော်မူဤဉာဏ်ရှိသောလူတို့နဲ့ကျေးဇူးတော်အားဖြင့်ထိုခေတ်နဲ့နားလည်တတ်ကြဤနည်းနည်းငယ်ငယ်သောအရာတို့ကိုထေရှားစွာပေါ်ပိုက်တဲ့ရှိတဲ့ပြားတို့ကိုကြည့်မြင်၍အလေးတီတာဖြစ်တော်မူသည်အကျွန်ုပ်ဘုရားရှင်ဘုရားတခင်အကျွန်ုပ်အားပိညာစွမ်းတတ်သည့်ကိုဒေနာ၏အကျွန်ုပ်ကိုစွမ်းပါရှင်ပြည်ဤအတိုင်းကိုဝိညာဉ်တော်မူသောကျေးဇူးတော်ကိုချီးမွမ်းပေါ်ပါတည်ပါသည်ဟုဒါရီလာဝတ်စုံပြီးမှဘာလို့ပညာရှိဖို့ကိုပဲရင်းစေခြင်းပါရှင်ပြည့်ခတ်ထားတော်မူသောအာရုံသာလို့တော်ပြီဘာလို့ပြည့်စုံရှိလို့ကိုမလွတ်ကြံပါနဲ့အကျွန်ုပ်ကိုအထာတော်ကိုခေါ်ပေးပါအကျွန်ုပ်ဒီအိမ်မက်တော်နဲ့အနဲ့ကိုခေါ်ပေးရှိပါသည်ဟုဆိုပြီးကဲဒီညမှာတိုင်လာတာခုနကဆရာပြောတဲ့တရေစကားပေါ့ညမပြောနိုင်ဘူးဆိုတော့ဒီကဘာလို့အိမ်ကနောက်ချိဖို့ပြရမယ်ဆိုတော့အဲ့ဒီမှာမှာပြည်တဲ့အကုန်လုံးတော့အားရောက်ပြီလေချောက်ချောက်ပြီအဲ့ဒီတင်းကိုလည်းဒိုင်လာနဲ့ရောက်ပါပြီလေဒိုင်လာလည်းပဲတက်ပါပါလေလေပါတော့ဒိုင်လာနေပါဦးအဲ့ဒီကိစ္စတဲ့ကဖယားတခင်ထံတော်ဘာမှဆုတောင်းနေလေပါလေလူရပါအာလေလူရပါဒီနေ့ကျွန်တော်ပါအရင်အခြေရှိပါကျွန်တော်ရဲ့အဖေကဘုရားဖြစ်တယ်အားလည်းကျွန်တော်ပြက္ခနာချုပ်နိုင်ချုပ်နိုင်ကျွန်တော်ဖြစ်ရှိကျွန်တော်အဖေပါကျွန်တော်ဖုတ်တော့ဘုရားကျွန်တော်ဖေကကျွန်တော်ရဲ့ပတ်စံဖြစ်တာကျွန်တော်ဖေကကျွန်တော်တွေ့တဲ့ကြောက်ကင်းနေမှုပါကျွန်တော်ရဲ့အဖြစ်ဒီဖရာတခင်ဖြစ်ပါဟာလေလုယာဆောက်အိုးဖရာတခင်အခါတော်ပါပါဆုတောင်းဖို့ပဲငါကြီးကိုယ်တို့ရှင်ရဲ့မရှိတဲ့ဒီခေါ်လေးပါပဲဆုတောင်းကြရအောင်ဒီနေ့ကျွန်တော်ကတက်တာရှိတယ်ရှိတယ်ကျွန်တော်ဖရာခင်ဖတ်တော်ပါပါဆုတောင်းခြင်းနဲ့တို့ဝင်ခြင်းကမှအဖြစ်ရှာတော့ဟာလေလုယာဟာလေလုယာဟာလေလုယာဘုရုစီမှာသွားလိုက်ဘုကောင်းမြင့်ကြီးမှာသွားလိုက်ဘုရုပ်ကိုသွားလိုက်အဲ့ဒါအရင်မလုပ်ပါဘူးအရင်ဆုံးပြပါလေဖရာခင်ဆုမှာဘုကောင်းချင်တာဟာလေလုယာအာမင်ဟာလေလုယာဆိုတော့ဖရာခင်ကတော့ဘဝကိုဝင်ချင်းတတ်တဲ့ဖရာတခင်ကြီးနေဘုခနေစာမင်းမတက်ပြီမဲ့ဘောအနဲ့တိတ်ပြီဘောဒန်ရီလောက်ဖော်ပြဟာလေလုယာဟာလေလုယာအဲ့ဒီကမှာဒန်ရီလောက်ဒီပါလို့တည်းဖရာတခင်ကိုချီးမွမ်းတယ်ဖျားတခင်တဲ့နေရာကိုပေါ်ပြနေတဲ့ကျွန်တော်တို့အတိတ်ရဲ့ရာပေါ်ပြနေတဲ့ဖျားတခင်ကြီးကျွန်တော်ကိုပေါ်ပြလို့ဘုရားဘုန်းကြီးပါစေနဲ့ဟာလေလုယာအာမင်
ငါပေါ်လို့ငါတတ်လို့ငါမိဖို့ချက်နှာတရားတာလို့မတော်ပါဘူးဟာလေလုယာသူ့ရဲ့တော်ချင်းတတ်ချင်းသူ့ရဲ့စွမ်းရည်ပေါ်ပါမရက်ဒီမင်းဖျားအခင်မဲ့ဘာဖြစ်လဲအင်္ဂလိပ်လိုဆိုခရက်ဒစ်ပေးတာပေါ့ဖျားလို့ပဲကျွန်တော်နေရာပေးတယ်ဖျားလို့ပဲချင်းရောက်တယ်ဟာလေလုယာဟာလေလုယာဖျားတခင်ဘာကြောင့်မိတ်ကမှအလုပ်တည်တယ်ဒါတော့ဆရာကြီးတန်းကိုတော့ဖြစ်ပါလေအဓိကကျွန်တော်တို့ပြန်ဖတ်မယ်25နဲ့30ဒီပြန်ဖတ်မယ်ငွေ25နဲ့30ဒုက္ခဒုက္ခအာရုံဒီဒိုင်လာကိုအမိတဆောအထာတော်တို့ပေါ်နေပြီလေအင်းမဲ့တော်နဲ့အမဲ့ကိုရှင်မင်းကြီးအားပေါ်ရမယ်တော့သူတယောက်ကိုယူရမျိုးလက်ရလူတို့နဲ့အကျွန်တော်တွေ့ပါပြီဟုရှောက်နေသည်ရှင်မြေသားလေးဘာမြင်မဲ့တော့အိမ်မဲ့ကိုပြန်ကြော်၍အတဲ့ကိုပေါ်ပြနိုင်ကြောဟုဘေဒတာရှာစာအမိရှိတော်ဒိုင်လာကိုမေးတော်မူလေဒိုင်လာကရှင်မင်းကြီးမေးတတ်တော်မူသောအရာကိုပညာရှိဘေဒင်တဘာဟုဆရာအနာဂတ်ကြီးဆရာတို့ဒီအရှင်မင်းကြီးအားပေါ်ပြခြင်းကပတ်တတ်ကြပါငတဲ့တော်အရာတို့ကိုပြပြ၍နာရာလာနဲ့ပြည်တန်တော်ဘုရားတို့ကိုဒီဥက္ကဋ္ဌေသာမင်းကြီးအားကြားပြောတော်မူသောဘုရားသခင်သစုကောင်းကင်ဘုရားရှိတော်မူသည်အရှင်မင်းကြီးနာရာပြည်တန်တော်ဘုရားတို့ကိုကိုတော်ကြီးဆက်တော်ခေါ်၍မျှော်လင့်တော်မူ၏ငတဲ့တော်ဘုရားကိုပြည့်ကြတော်မူသောဘုရားသခင်နာရာလာနဲ့ပြည်တန်တော်ဘုရားတို့ကိုကိုတော်ကပြတော်ชาตะวะบาโลเถอัจจโรตาฤปัญญาชิโตจังอัจจโรตาพยาธิกินปริญญาโรปุถีมโหฏฐาปุโรหิสิทธิโรหิอะเถโกอาลัยปิยาโทอะเนโกอัจจโรปัญจาสิทธิโรกาพยาธิกินปริญญาโรปุถีฮาเลลูยาไคลาบะเบลจโรปัญญาเตโตลุตาตัตลุตาลุปุถุเนဒီရတဲ့အလုပ်ကိုပြင်ပြတဲ့ကောင်းကင်ဘုရားဖြာပါများရှိပါမယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်သူ့အရာအလုပ်ကဖျားကိုပဲကျွန်တော်တို့ဘာလို့လဲဘုံပေးတာဖြစ်တယ်။ဖျားကဖျားကြောက်ပါလေ။ဟာလေလုယာ။ကဲအဲ့ဒီအိမ်ကိုကျွန်တော်ကြည့်ရအောင်။35ဒီဖတ်မယ်။အဲ့ဒါလည်းဖတ်မယ်။ရှင်ပြင်းရှင်ပြင်းဒီစတော့ဝဲဒီမှာတော့တော့မှာဘုရားရှင်အချစ်ရှိတဲ့ဘုရားရှင်ကိုပြောတာသူရဲ့တော့တော့ဘာမှမဖြစ်ဘူးဒီနေ့တော့တော့ဒီနေ့ဘုရားရှင်ကိုပြောတာဆိုပါတယ်ဘုရားရှင်အပြည့်ဘုရားတော်ကြီးဆွေးနွေးတယ်ယေရှုရဲ့တရားနဲ့ဒီဘုရားရှင်ဝမ်းနေပေါ့ဖြစ်တယ်ကြီးပါပြီခြေကလေးတွေပြန်တယ်ခြေပါတယ်တဏ္ဍာရတိကတ္တံဖြစ်ပြီးကိုရောတိလက်ဖြင့်မထုမလို့ဘလိုလိုဖြစ်သောသာသနုတိတာရေတောတောတိရှိသောတိနာယေတောရေရှိသောတာတိဝေဇေဝဝေရွှေလို့ဒီတို့ပဲခြင်းဝါတဲ့ဝေကာလ၌ကောင်းတဲ့တည်းအပေါင်းကဲ့သို့ဖြစ်တဲ့ဒေတာတို့တို့ရောမရှိရောက်နေပြီယုတ်လူကိုဒီမဲ့တော်တော်ကတုံးပါတဲ့အာကြီးပြည့်ပြည့်မြေကြီးတစ်ပြည့်လုံးကိုခေါ်ရတဲ့ဒီကိုပြန်ရောက်တယ်ဟုတ်ပြီနော်ဒီနေ့ကဒိုင်လာကဲရှင်မီကြီးမဲ့တဲ့ဒီဘက်ကိုဖျားတကယ်ကကျွန်တော်ကိုပေါ်ပြတယ်ပြောပြမယ်ဖာတဲ့လည်းဆိုရှင်မီမင်းကြီးအိမ်ကနေတဲ့ချိန်မှာရှုပ်တူကြီးကိုမဲ့ပါလေဟာလေလုယာအဲ့ဒါချစ်ချင်းနဲ့ဒီဘုရားလေးစားရင်ချစ်ချစ်တတိယလေးတတိယပင်ပြောလာကွတ်တိတယ်ကခုမတတိယလေးဟုတ်တယ်ယုတ်တုကိုမြင်တယ်ဘာလို့ယုတ်တုကိုမြင်တာလဲယုတ်တုကိုပြောတယ်ဆိုတော့ဘုရားယုတ်တုနဲ့ပေါ်ကြဘုရားခင်ကကျွန်တော်စကားပြောတဲ့အခါကျွန်တော်တို့နဲ့ယဉ်ကျေးဆွံ့ရတဲ့အရာတွေစကားပြောတာဟာလေလုယာအဲ့ဒီယုတ်တုကိုဘာနဲ့ပုံဖော်ထားတယ်လဲဆိုတော့ကျွန်တော်မြေကြီးပေါ်မှာတန်ဖိုးရှိတဲ့အရာတွေအပြင်ပုံဖော်ထားတယ်အရှင်ကြီးအဲ့ဒီယုတ်တုကြီးကလေခေါင်းက
ပါတဲ့ရွှေယုတ်တူကြီးအချင်းကြီးပဲအဲ့ဒီယုတ်တူကြီးကိုဘယ်လိုတစားစင်တော့လဲဆိုတော့အဲ့ဒီကူကောင်းကရွှေနဲ့လို့ထားတာဖြစ်ပါတယ်လို့ပြောတဲ့ခါမှာမြို့ခအနေစားစဉ်းစားပြမကွတိဟုတ်လိုက်တာမင်းပြောတော့ပတ်လိုက်တာပြန်တိုင်းမဲ့ကူကောင်းကရွှေတဲ့အဲ့ဒါပြီးတော့ရင်အုပ်နဲ့လက်တစ်ဖက်ကပါတယ်လေဝေးတဲ့ဝေးအဲ့တော့ဒီအခါမှာဘိုက်နဲ့ဝမ်းပိုက်နဲ့ဒီကွာဝမ်းပိုက်နဲ့ပေါက်တဲ့ခုပါနော်အဲ့တော့ကဂျင်းဝါအဲ့တော့ဒီအခါမှာရှင်းတလုံးကတော့ပါလေတာအဲ့ဒီတော့ရှင်းဖဖို့ရှင်းဖဖို့ရှင်းဖဖို့နဲ့ရှင်းချောင်းရှင်းဖဖို့ဆိုပြီးပေါ့ကွာရှင်းချောင်းကြီးကဆိုတော့အားလုံးကလည်းပိုင်းရှိတယ်ငါးပိုင်းပေါ့ဆိုတော့ပထမဥက္ကောဥက္ကောကဘာနဲ့လုပ်ထားလဲရွှေရစ်ပတ်ရုပ်တရားနဲ့လက်နဲ့ပြကပါလေငွေတတိယပိုင်းနဲ့ဒီပေါင်းကကပါလေခြေဝါအဲ့တော့ပြီးတော့ခြေတလုံးကပါလေတန်အဲ့တော့ပြီးတော့ခြေပမိုးနဲ့ခြေချောင်းလေးတွေကပါလေတန်တစ်ပိုင်းတရွတ်တစ်ပိုင်းရောတယ်တိတ်ပဲဆိုတာမြင်ကြည့်လို့ပြောတာရှုပ်လို့ပြောနော်ရှုပ်ရှင်းဘုရားရှင်းဘုဖောက်ထားတဲ့ကောင်မဟုတ်ဖို့တဲ့ကောင်မအဲ့ဒါတိတ်ရဲ့လို့ပြောတာပေါ့နော်အဲ့ဒါတိတ်ရုပ်ထားတာဖြစ်ပါလေဒါသူ့ရဲ့အိမ်ကကိုပြောတဲ့ကောင်ပါဒီဘုကနေစားဒန်လာမင်းဖျားဖြစ်ကြတယ်ခင်ခါလိုက်တာဒီအတိုင်းပဲငါမက်တာပဲရှင်းကြကြည့်စောက်ဒီကောင်ကတကယ်လူတော့တကယ်ပညာရှိတဲ့လူပဲသူ့ကိုယ်ပဲဖျားတကယ်အသက်ရှင်တဲ့ဖျားပဲမင်းတို့လိမ့်နေကြရဲ့ရှင်တော်ကြီးကိုလို့လောကမှာရှိတဲ့ဘေးဘေးအတ္တဆုံးအတ္တကျူစားတဲ့အတ္တနဝိစ္စအတ္တတွေဒီလက်တဲ့လေးတော့လုံနိုင်တယ်ပဲအားလုံးလုံနိုင်တယ်ဟာလေလုယအာမင်ဘုရားအားလုံးကိုလုံနိုင်တယ်ဒီမှာကျွန်တော်ဘုရားရဲ့ဖြစ်ရတဲ့ဟာလေလုယအာမင်ကျောင်းကျူစားတဲ့အတ္တတွေဒီမှာပါလို့ခတဲ့ကျွန်တော်တို့မအားဟောပါနဲ့တို့ကိုတော့မကိုးပွက်ပါနဲ့တို့ကိုတော့ဒီမှာအာဒီမကောင်းဘူးလားတဲ့ဘာလို့ဒီဝါစတန်ပေါ်မှာပါနဲ့ဘုရားစီပဲကိုယ်ဝင်ချင်တာပါဟာလေလုယအာမင်ဒီလေအဲလိုဒီမှာလေဘောရှိကိုပို့တဲ့ခါမှာတပိတ်ကခဏလိုခိုင်းတယ်လေဘောရှိကသူ့ရဲ့တောင်းဝင်းကိုချလိုက်တော့ဘာဖြစ်လဲဝင်းဖြစ်တယ်အဲ့ဒီခါမှာအဲလိုဒီမှာရှိတဲ့နဝိစာတတ်ပြရလေဘာလို့တယ်လေဝင်းပြန်တော့လုပ်တယ်လေလုပ်တော့ဘာဖြစ်လဲဘောရှိကိုရအကုန်လုံးစားပလိုက်လို့လေဟာလေဒီရအဲဒုတိယတတိယလုပ်နိုင်တယ်ဘသူလည်းလုပ်နိုင်တယ်လေဟိုကနဝိစာတတ္တိယဘောရှိလုပ်တာလေဒုတိယတတ္တိယသုထတိလုပ်နိုင်တယ်အဲ့ဒီတော့ဘယ်မလုပ်နိုင်ပါဘူးဆယ်ခုလုပ်နေတယ်မှာ၄ခုလောက်တော့လုပ်နိုင်နဝိစာတတ္တိယအားလုံးလုပ်နိုင်နည်းနည်းတော့လုပ်နိုင်ဒီမှာလည်းပါလေဘာကုပညာရှိတွေဟောဘာပညာရှိတွေကိုကျွန်တော်တို့အားလေဖတ်တဲ့ခါမှာဘာဖတ်လဲဒီနေ့ကလာပြပါဖြစ်မလဲမြင့်တက်တာဒီနေ့ကိုရတယ်ဘေးချီကိုရတယ်ဘာဖြစ်မလဲဆိုတော့ခင်ဗျားတို့မကြည့်ကြဘူးလားပြည်ပြည်မဖတ်ကြဘူးလားဟောမှန်လည်းကောင်းပါ့သမဘောဒုက္ခရောက်နေတယ်ဆိုတော့ဒါတော့ပြုတ်နေတယ်။ဒီကမင်းဒုက္ခရောက်နေတော့ဆိုတော့မပါဘူးလား။ဘာဖြစ်တော့မလို့တော့ဘာနဲ့ချင်းချိုရမယ်တော့ဆိုတော့လိုက်တာနဲ့ဟုတ်ပါဘူးလား။ဒါတွေကပါလေထားပါတော့ကျွန်တော်တို့ချင်းတဲ့ကွာလောကမှာရှိတဲ့เนาะနဝိစ္စပညာရှင်များအားလုံးသိပါဒီနေ့ပြန်ရခဲ့တိလာရှိပါတယ်ဒီနေ့ပဲတော့ပါတယ်ဗျာသာနာမကြောက်ပါဘူးသာနာကျွန်တော်အကြောင်းအလို့ဖြစ်တယ်ဟာလေလုယာဘာလို့လဲသာနာဒီပြန်ဖို့သာနာဒီဒီလေဘုရားရှင်ဖန်ဆင်းတဲ့ပေါင်းပြတာဖြစ်ခဲ့ပေါင်းပြမှာအလို့ဖြစ်တယ်ခဆုံးမှာကြဆင်းတဲ့ပေါင်းပြတယ်ဒါကြောင့်ကျွန်တော်ကဟိုငကဝိစာရမင်းမင်းတော်မင်းမင်းငုံတာပါတိရတော့မကြောက်ပါဘူးပြာဖို့ဒီဟာလေးရပါ hallelujah hallelujah ဆိုတော့အဲ့မှာဒန်နီလာလေးကိုပြောပြလိုက်ခါမှာဒီအတိုင်းနဲ့မင်းပြောတာတခုမှမလွယ်ကွတ်တိပဲအတိအကျမင်းပြောနိုင်လိုက်တာမင်းကိုယ်ကိုယ်နဲ့ဘုရားဒီနေ့ပန်တဲ့ဘုရားပဲကဲပြောပါဦးဟုတ်ပြီကျွန်တော်ပြန်ပြောပြမယ်ပါလေအနဲ့အတိတ်ပဲပါလေဆိုတာပြောပြဒီနေ့ဘုရားတခင်ကလေးတစ်ခါလေးကြကျွန်တော်တို့ပေါ်ပြပြီးမှဘာလို့တလဲအနဲ့သိတယ်လို့ပြောတယ်။ဘုရားကပေါ်ပြတဲ့ခါမှာပုံဆောင်တာတွေပေါ်ပြတာပေါ့နော်။ဒီဟာတွေအလုံးကဘာဖြစ်လဲပုံဆောင်တာလေ
ုဆောင်တာဆိုလိုတဲ့အရာရှိတယ်အဲ့တော့ခါတို့စကားပြောမယ်နော်ခါတပြန်ဒီမှာကျွန်တော်ဘရော့ဒ်ဒီစကားကမှာအော်ဘယ်တက်တာပါလဲဘာမြင်နေညာမြင်နေဆိုမှပါလေအဲ့ဒါမြင်တာပါတာဘုံတော့ပတ်နေဒါပဲအဲ့တော့ဘာလဲဆိုဘုရားပြန်မေးရမယ်ဟာလေလုယာကျွန်တော်ပြတ်ပါဘောတော့ကျွန်တော်ပြတ်လို့ပြောတဲ့ခါမှာကျွန်တော်တို့ဟိုချစ်တာချစ်မိနေမြောက်ပိုင်းလို့ကျွန်တော်တို့ကလေးမျိုးကလေးမျိုးဆိုတာချစ်မိနေမြောက်ပိုင်းကနေအောက်ကိုစဉ်းစားရင်ပထမဆုံးတွေ့ရတဲ့ကလေးမျိုးပေါ့နော်အဲ့ဒီမျိုးကကျွန်တော်ချစ်မိတဲ့နိုင်နေတဲ့ဟောပါလေဆုံးတဲ့အော်ဒီတော့လည်းအများကြီးပေါ့ချစ်မှလည်း property အများကြီးပေါ့ property ကလည်းစုတောင်းပေးတဲ့နေပါဟာမင်းတို့ဒီကိုစုတောင်းလို့ငွားတောင်းနေတယ်ဘာကဘာစတာပွဲလို့ရတယ်။တော့ပါလေချစ်တော်ပြတ်ပြတ်လို့ကဲရတာဘာမြင်တာတော့မဟုတ်နဲ့ဒါပေမဲ့ဘာဘာတက်ပြီးမှဆူတောင်းပွဲလို့ကိုပြန်ပြောတာကဟုတ်ချင်မှာဟုတ်ပါဘူး။မပြောလေဘာဆိုတာပါလေနှင်ချပဲမိအတ္တကနှင်ချဖို့ပြားလို့ရှိတယ်။မဖြစ်နိုင်ဘူးလား။အဲ့ဒီကျွန်တော်တို့ကြောင်းတန်းတာတောင်းပါအေးပါတော်လေးတောင်းတယ်ကွာကျွန်တော်တို့ဒီပါမလေးရှားတွေပါလေတပတ်လူတွေတိတ်ပွားကြပြီပေါ့နော်အဲ့ချိန်မှာနေအောင်ချစီဘူရဆီယာပြခင်ဗျားတော့ရဲ့ဆီယာပဲတိတ်ရုပ်ပဲဒါပြီးမှကျွန်တော်တို့ကောင်းပါကြောက်ပါလေပေါ့နော်အဲ့လိုပဲတင်နာမေးပါဆူတောင်းပေးရပါဘူးသူကတော်တော်လေးခင်ဗျားတော့တယ်ဆူတောင်းရဘုတ်ဘူးဆိုလေမအဲ့လိုငွေလိုငွေလိုပွားတာလို့ပါလို့လွတ်တာမရှိတတ်တာပေါ့နော်သူကအဲ့လိုပါပြောတယ်ဘာလို့ငွေလိုပွားတာလဲဆိုတော့သူ့ထဲမှာအောက်ချစ်စင်လေတဲ့ဝိညာဉ်ဆိုရှိတယ်တခြားကတော့တချို့ဝဲဝဲသွားပါလေပြင်းကြီးတဲ့ဘုရားရှင်ရှိတယ်ဘုရားလို့ပြောတာဝဲလို့ဝဲတက်ခိုင်းတာသဘောပေါက်တယ်ဆိုတော့ဆရာပြောချင်တဲ့ဘာဒီနေရာတွေအားလုံးကပုံဆောင်ပြီးမှဒီနေရာတွေကဘာလို့ဆိုလို့ဒီနေရာဘာလို့ဆိုလို့တည်းဘာတိတ်တယ်လဲဆိုဖရာခင်ဗျာပေါ်ပြနေတယ်ဟာလေလုယာအာမင်ဒီမှာတပည့်ချမ်းချက်မှာရှိပါတဲ့စတော်လေးမှာမျိုးစိတ်ကျတဲ့ကြောင့်လို့မျိုးစိတ်ကျတော့တချို့မျိုးစိတ်ကဘယ်မှာကြတယ်လာတော့ပါတချို့စူတော်တယ်ပါတချို့ကြောက်တော့ပါတချို့အောင်းအောင်းမြေပေါ်မှာမကြောက်လားကြရဲကြရဲဒီမှာအဲ့ဒီမှာယေရှုကပြောလေအဲ့ဒီမျိုးစီရဲ့အနက်အိတ်ပဲကိုပြန်မပြောဘူးလားမျိုးစီဆိုပါလေဖရာရဲ့တော့ကပတ်တော်ပေါ်မှာနောက်တော့ပါကြလာပါလေကျွန်တော်တို့အားလုံးပြည့်ရဲ့ငှက်ကပတ်ပါလေကြားပါပါစသဖြင့်ပေါ့ဆရာကြီးကပြောချင်တာဖရာပေါ့ကြက်ပါနေလေကြည့်အောင်36ကနေရေးစနေမှာငါဒီနေတော့တင်အားလုံးပဲယခုနေ့ဒီကနေ့တော့ဒီနေ့ကိုပေါ့ပြားတယ်နားတော်လျှောက်ပါမိအရှင်မင်းကြီးကိုတော်ကြီးဘယ်လိုကြီးဘယ်လိုကြီးကောင်းကင်ဘုံရှင်ပြာနိုင်ငံတည်းတကွာဒီလိုပါလို့ပေါ့အစွမ်းတတိဘောကြီးတို့ကိုရောဟာပေးတော်မူသည်လူတရားရှိသမျှမြေကြီးကတိရိစ္ဆာန်ဘောကောင်းကြီးကပြားတို့ကိုကိုရောလက်တန်းအပေးပြီးကိုရောဒီအလုံးစုံတို့ကိုကိုဆိုးရပါ့မယ်ရှိတော်မူကိုရောဒီလူကြီးရှေးဥပါကိုရောဒီဇောင်းကကိုရောဒီနိုင်ငံတော်မမြတ်တော်နိုင်ငံတစ်ခုဤထောင်လေးကြီးထို့သောမြေကြီးတစ်ပြည်လုံးကိုကိုဆိုတော်ကြီးဝါနိုင်ငံကြီးတော်တပည့်ရနိုင်ငံကြီးတော်ရုဒ္ဒနိုင်ငံကြီးတန်ကဲ့သို့ခံပါတော်နိုင်ငံဖြစ်၏တန်ဒီအစောတော်ဘုရားတို့ကိုချိုးမဲ့ရဲ့ရုဒ္ဒနိုင်ငံကြီးချိုးမဲ့ရုဒ္ဒကြီးချိန်နဲ့ချင်းချောင်းတို့သည်တိမ်မဲ့တပိုင်းတန်တပိုင်းရှိသည်ကိုမြေတော်မူသည့်အတိုင်းအချင်းချင်းကြွတာတော့နိုင်ငံဖြစ်နေတယ်။တို့တော်လည်းပုံတော်တိမ်ပဲနဲ့တန်ရောတော်ဒီကိုမြေတော်မူဒီဖြစ်ရဲ့။တန်ဒီခန္ဓာချင်းတပ်ပြီးရှိနေတယ်။ခြေချောင်းတို့ဒီတန်ပိုင်းတိရွဲ့တပိုင်းဖြစ်နေတယ်။ထိုနေတယ်ခန္ဓာချင်းတဲ့ကကျိုးပဲချင်းတဲ့ကဆက်ဆံနေပြီ။ပုံတော်တိမ်ပဲနဲ့တန်ရောတော်ဒီကိုမြေတော်မူနေတယ်။နိုင်ငံတော်အချာတော်လူတို့သားတို့နဲ့ပေါင်းပေါ်ကြလိမ့်မည်တို့တော်လည်းသရွဲ့နဲ့တာရောမှတ်ကြည့်တို့တို့ဒီချင်းပြေပေါင်းပေါ်၍မသိနိုင်ကြလက်နဲ့မထ
ုမလုပ်ဘဲကြောက်ကြလုံးဒီတောင်ပေါ်ကအလိုလိုပြေးပါရဲ့တာချေဝတိရဲ့ဝေရွှေလို့ကိုချေဖဲ့ဒီကိုမြေတော်ဦးကြီးရဲ့ကြောင်းရပါပြည့်စည်ခြင်းတို့မရပါတော့နိုင်ငံတစ်ခုကိုဘုံမင်းကြီးများလက်ထက်တိုင်းကောင်းကင်ဘုံရှင်မြတ်တို့ဒီကောင်းစီတော်ကိုပြီးထိုနိုင်ငံကြီးအခြားတော်လူမျိုးတွေတို့မရပါနဲ့အထက်ဆုံးခဲ့ပြီးတော့နိုင်ငံရဲ့ဆက်သားတို့ကိုသို့ရဲ့ပြည့်စည်ရဲ့အစီအလက်ပြည့်ပြီးထိုတို့ကောင်းချက်တတ်တော်ရာဟုကြီးမြတ်တော်မူသောဘုရားခင်သည်ရှင်မင်းသာသာတော်မူ၏။ဒေဝေရောရှိသောရှင်ရှိအနိုင်ကြီးမှာဟိဟုတေလာတေသာဝတ်သောဘာဝိ။ဟုတ်ပြီ။ကဲဒီညမှာဒီညမှာယုတ်တုကြီးမဲ့တဲ့ခါမှာအဲ့ဒီယုတ်တုကြီးမှာအပိုင်း၄ပိုင်းနေနဲ့ဖဲချပြည့်တဲ့ခါမှာဆိုတော့ဒီအပိုင်း၄ပိုင်းကိုဖန်ချထားတာဒီအဓိကဘာလို့ပြောလဲဆိုတော့နိုင်ငံ၄ခုပေါ်မှာပေါ်လာပြီးနိုင်ငံ၄ပါး empire ကြီး၄ခုကိုဆိုလိုချင်တယ်ဆိုတော့ဒါကြီးဆရာပြောပြီးပြီကဲတကယ်လေးအချင်းပြင်ပြန်ရင်းလေဖျားခင်ကတမတိကာလမှာလူမျိုးပဲမျိုးခွဲထားပေးတယ်ဘုရားဘာလဲလဲဇူတာလူတေတာလူဘုရားခင်တို့ကဲဒီအိမ်ကအရာများဒီဘုရားပေါ်ပြလေဒီတော့ဘုရားအေးဒီတတ်လို့ပြတ်တပါးမြူသားတွေလောကမှာတပါးမြူသားတွေပေါ်မှာအုတ်ချုပ်မဲ့မင်းလေးပါပေါ်လာမယ်ဆိုတဲ့အကြောင်းကိုပေါ်ပြတယ်ဟေလတလူတွေအတွက်ပေါ်ပြတဲ့အိမ်ကကြီးပါရောနောက်နောက်လာပါတခါဘာခဏနော်ဒီဟာဆရာလေးတွေနေနေတော့ဆွေးမေးရဲ့ဗျာအလိုတော်ရှိရတဲ့ဘောပေါက်ကလာတဲ့ချိန်ဘောပေါက်အလိုပဲကျွန်တော်ပါဝင်ပေးပြီးမှအဲ့ဒါဆက်တော့ပါဆိုရင်တော့ယူရလူတွေပေါ်မှာပေါ်ပြတာပေါ့။နောက်အသေးပေါ်ပေါ်မှာပေါ်ပြတဲ့အရာပေါ့။နောက်ဒီတော့ဆိုလို့ရှိရင်ချိန်ဒီမှာကျွန်တော်ပြန်ကြည့်ပါမှာပေါ့။နောက်ဒီနေ့ကတော့ဖိလတလူတွေပေါ်မှာဒီကမ္ဘာမြေကြီးဓမ္မမျိုးသားတွေပေါ်မှာနိုင်ငံပေါ်မှာပေါ်လာမဲ့နိုင်ငံကြီးလေးခုအကြောင်းကိုဘုဒ္ဓပေါ်မှာပေါ်ပြတယ်เออชิบิเยตมะมูตาเยชิบิเยเนวุคะเนสาปอมาพอญาติบาเนปอญาติเนยุตุเอเมเนปอญาติเอเมเจมะบาเนเนยุตุยุตุกะพะเนตะไซเนตมะมูตาเนตะไซเนพอจรุเนตะไซเนเนาะตมะมูตาเนตะไซเนเปจังโกตมะมูตาเนตะไซเนยุตุเนปอญาติအဲ့ဒီယုတ်တုကြီးကိုပုပ္ပန္တရာပြစ်တာလည်းကမှာဘယ်လိုပြစ်တာလဲလောကမှာကဘာမျိုးသားတွေမလုပ်ရတဲ့အဲကျွန်တော်တို့တံမိုးထားတတ်တဲ့ကြောက်ညင်ယန္တရာ၄မျိုးနဲ့ပေါ်တာပထမကျွန်တော်တို့အားလုံးကြီးရဲ့လောကမှာလူတွေအားလုံးအဓိကတံမိုးထားတာကတော့စိတ်ဒီပါးတဲ့ရွှေတော့ကျွန်တော်ပမာပြီးဟောပမာလူတွေကရွှေပဲရှိတယ်ရွှေဆိုတာကတော့ဘယ်လိုတတ်မှတ်လဲရောက်ရှိတဲ့အခါမှာသစ္စာပေါ့မရှိတဲ့အခါမှာဝမ်းစာရောင်းလို့ရတယ်ကြောက်ဆိုတာကကြောက်တာလေဟိုဈေးကြီးတွေပြန်ရောင်းရင်ကချစ်ချင်ရောင်းလို့ပြောရင်တော့ချွေးဆိုတာကပြန်ရောင်းလို့သူ့ဈေးနဲ့ပုံမှန်ပဲချစ်ဆိုရောင်းလို့ရတယ်ကြောက်တာလေဒိုင်မွန်ပဲဖြစ်ဖြစ်ကြောက်စိမ်းပဲဖြစ်ဖြစ်ဗတ္တရားပဲဖြစ်ဖြစ်စိုက်တဲ့လူရှိမှပဲရောင်းလို့ရတယ်ဆိုတော့ချွေးကအတိတ်ဒါကြောင့်ဘုကြောက်ပြင်းရတနာတွေပေါ်ပြတွင်းခတ်ပစ္စည်းတွေပေါ်ပြတကယ်တပတ်ကြီးကုကောင်းကရွှေ
ွှေကဘာကိုပုံစံတယ်လဲဆိုတော့ကျွေးတဲ့တဲမှာတံခိုးရှိဆုံးခုနဖတ်တဲ့တဲမှာကျွန်တော်အားလုံးသိပါတယ်ကိုတော်ဒီတဲ့ယုတ်တူဤရွှေဥကောင်ဖြစ်တော်ဤတိုင်လာကဘယ်သူနဲ့စကားပြောနေတာလဲအဲ့ချင်းမှာအေးရှင်ပြည်နေဘုကနေစာဘာဘလုံးရှင်ပြည်နေဘုကနေစာနဲ့စကားပြောနေတာအဲ့လိုစကားပြောတဲ့ခါမှာရွှေဒီဘဒုကလည်းကိုရောကိုရောဆိုတာကကျွန်တော်တို့ဘာဘလုံးကိုပါလာလို့ပြောချင်တယ်ဆိုတော့ရွှေကဘာဘလုံးအင်ပါယာဆိုတော့ဒိုင်ယလာဒီအဲ့ဒီဘာဘလုံးအင်ပါယာမှာတက်ရှင်တယ်ခက်မှာတက်ရှင်တယ်လို့ဆိုတော့ဘုရားသခင်ကလေအဲ့ဒီဘာဘလုံးအင်ပါယာမတိုင်ခင်ကတော့ဘယ်သူရှိတယ်လဲယူရနိုင်ငံရှိတာပေါ့နော်ဒါတော့ကိုဒီဒီပေါ်ပြချက်ဒီဘယ်ကနေစတယ်ဘာဘလုံးအင်ပါယာကနေကမ္ဘာကုန်ဆုံးတဲ့ကာလအချိန်ကိုဆိုလိုခြင်းဖြစ်တယ်နော်သူရဲ့အစပြုတာကနေဘုကနေဇာနဲ့စတယ်ဘေးမှာဆုံးတယ်လေကဘာပုံဆုံးတဲ့အချိန်ကြီးကဘာပေါ်မှာပေါ်ပေါက်လာတဲ့အင်ပါယာကြီးကိုပေါ်ပြတယ်နော်အစကတော့ကဘာပုံဆုံးတဲ့ဒီစလာတော့ဘာဘလုံးအင်ပါယာနေစတယ်ဒါကြောင့်ကိုတော်ကြီးတဲ့ရွှေဖြစ်ပါလေဘာဘလုံးအင်ပါယာကကဘာပေါ်မှာတကက်ဘုံပြီးအေနာတောက်တဲ့အင်ပါယာပေါ်ကြက်ကြက်ကတော့ဇာတဲ့ဘလောက်တိတော့အလုံးကြီးတယ်ဘလောက်တိကြီးပြတ်ခဲ့တယ်ဆိုတော့သူဆောက်တဲ့နန်းတော့အိုးအပြင်းကမှဆောက်ထားပြီးမှလေလေထဲမှာဝဲနေတဲ့ပန်းချံကြီးလိုလိုတကယ်တော့လို့တော့ဘာတင်စားပြောတာအဲ့တော့လူငယ်တော့ပေါင်းနဲ့ထောက်ဘာရဆောက်တော့စဉ်းစားကြည့်အလောက်တိတောက်ဆောက်ပြီးမှဒီပတန်းကျွေဝချမ်းသာတဲ့အင်ပါယာကြီးဆိုတော့အဲ့ရှင်ပြည်ပြပါဖြစ်တယ်ငါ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 ဆိုမှတကယ်ငါဆိုမှဖျားကိုအံ့ရဲတာပါဟိုးအတိတ်ဆုံးပါဖြစ်သွားတယ်တရိစ္ဆာန်ဘွားဖြစ်ပြီးမှဘွားလိုအပြစ်မှနေမှခွနဲ့နဲ့ပါဖြစ်တယ်အဲမစ္စတာဘီမာသူ့ရဲ့ခြေတဲ့တဲ့နဲ့လည်းပုံရှိပြီးမှတရိစ္ဆာန်လိုဖြစ်ပြီးမှအိုးထောင်ရပြန်ကျွန်တော်မားပါဘူးမှာတင့်ချတဲ့ကမ္ဘာသူ့နန်းတော်ပေါ်ပြန်ကြတယ်။ဆရာပြောချင်တယ်ကသူဒီဘာကြောင့်မို့မောက်ပါခဲ့တယ်လေ။သူ့ဖြတ်တာတအားကောင်းခဲ့တယ်လို့ပြောချင်တယ်ကကျွန်တော်မှာပတ်စံတစ်ထောင်ရရှိရတဲ့ဒါဘူးမှမကြောက်ဘူးဆိုတဲ့ဟာမျိုးမဟုတ်ပါတော့။ကျွန်တော်ပြောချင်တယ်ကရွှေဖြတ်စရာပါလေ။အင်မတန်ဖြတ်ကောင်းတယ်။အင်မတန်တုံးတဲ့ကြီးကောင်းတာအင်မတန်အဲ့ဒါကြောင့်လေသူ့ကိုသူတအားမာမာနာတဲ့တော့တော့ဒါပေမဲ့ဘုရားရှိခိုးတော်ကြီးရတယ်အားလုံးတော့လည်းသာပါတော့ဆိုတော့ရွှေဒီဘုသူ့ကိုပုံဆောင်တယ်ဘာဘလို့ဒီပေါ်လာပုံဆောင်ကဲဒုတိယခြေဝဝေးဒုတိယဝေးအဲ့ကမှာ39မှာကိုရောတော့ကိုရောဤနိုင်ငံတော့မပြတ်တော့နိုင်ငံတစ်ခုတည်ထောင်လိုက်ပြီးထို့တော့ဟာရှင်ပြီးတော့ဘာငွေငွေကတော့ဒီနေရာမှာပြောလဲကိုရောလောက်မမြတ်တော့နိုင်ငံဒါကြောင့်ဘာဘလုံးအင်ပါယာပြည့်ရဲ့ခါမှာဘဒုအင်ပါယာလဲဆိုတော့ကျွန်တော်တပ်ပဆရာပြန်ပြောရမယ်မေတူပါရှာကဘာပေါ်မှာလေဘာဘလုံးအင်ပါယာကြီးခါမှာကျွန်တော်ကြားမှုရတယ်ပါရှားပါရှားကုန်တယ်လေပါရှားအင်ပါယာလေတစ်ထောင်တကြာပုံနေတယ်လေတချို့စာပြေနေနေလိုက်စားရဲလို့ဆိုအာလီဘာဘာတင်းနော်တဝတ်တော့အခုမလေးရှားပြည်မှာလေစာပြေတာတတိယတော့ကျွန်တော်မလေးပြောရအာလီဘာဘာခေါ်တာ40တောင်းပါလေအဲ့ပုံပြနေအားလုံးပဲပါရှားကုန်တယ်လေကဘာကြီးပါပါရှားအင်ပါယာဆိုတော့ဘာဘလုံးအင်ပါယာပြီးတော့ကမ္ဘာကြီးမှာပါရှားအင်ပါယာအဲ့ဒါပြီးတော့ဂျင်းဝါကဘာအင်ပါယာလဲဆိုရင်ဂရိအင်ပါယာအဲ့ဒါပြီးတော့တန်ခါပါလေယောဘအင်ပါယာ
ကဲအကျမ်းအားဖြင့်အကျမ်းအားဖြင့်ဆရာလို့ပြောရမယ်။ဘာဘလုံးအင်ပါယာပြီးတဲ့အခါမှာဘာဘလုံးအင်ပါယာတော့တော့မကြီးဘူးမကြီးလာဘူးလေပါရှားရပါတယ်။ပါရှားရပါယာကသူ့ခက်တဲ့သူ့ခါမှာကဘာပေါ်မှာရေတက်အင်းတမကြီးရဲ့ပြလေတယ်မှာသူ့ရေတက်အဲ့ဒီပါရှားအင်ပါယာကိုဘုရားပြုခဲ့တယ်ဆိုတော့အလုံးချမှုမှာပေါ့အလက်ဇန္ဒရာ the great ဆိုတာတကယ်ငယ်လေးနဲ့ကဘာတီကိုတော့မှုခဲ့သူကပါရှားရေတက်သူ့ဖြူပြီးမှတော့ငယ်ငယ်လေးဆိုတော့တက်လောက်ဆိုတဲ့20တော့ပေါ့သူတည်တော့30လောက်ပဲပေါ့ကိုချောင်းစမ်းလို့ပေါ့ကဘာတီကိုတော့မှုဖို့ဆိုခဲ့တော့အဲ့ဒါ great ဖြစ်ပါတယ် great ဖြစ်ပါရင်ပြီးတော့ job ဖြစ်ပါတယ်အဲ့ဒီ job ဖြစ်ပါရမေးပြီးလက်ဖြစ်တော့တော့ကချင်းချင်းဖြစ်ပါလေ job ဖြစ်ပါတယ်အဲ့ဒါပြီးတော့ဂျောပါအင်ပါယာပြီးတော့တာကပုံသွားလာမကုန်သေးဘူးတန်နဲ့တည်ရွတ်တာအခုလက်ရှိကပါလေဂျောပါအင်ပါယာဂျောမောပြီးမှနိုင်ငံရေးပူပေါင်းတဲ့အခြေအနေဖြစ်တယ်။ဒါဆရာအကြအဖြစ်ဟောအဲ့ဒါကိုဆရာခုနှစ်တည်းတည်းပြန်ပြော။ကဲခုချိန်မှာနားလေးနားလေးပါဒီလိုမျိုးကောက်ရအောင်ဒီလိုမျိုးကောက်ပြီးပါအဲ့တော့ကျန်တာပြန်ဆက်ပြီးမှနော်အလုပ်တက်သွားမှလူတွေတောက်တဲ့အချိန်မှာကျွန်တော်တချင်းလေးဆိုတာပေါ့နော်လူတွေညွန့်နေပဲနော်ဆရာကမင်းဆိုတာပြီးပြီးမှနော်လူတွေတောက်ကြတယ်နော်ဒီမှာဒီငယ်လေးတစ်ယောက်တစ်ယောက်ကနော်ဒီမှာဟုတ်ပြီအလုပ်လူတွေတောက်ပြန်တယ်အလုပ်စစ်စစ်တားရအောင်ကျွန်တော်ဆရာပဲဆရာပဲဒီတော့ဆက်စပ်ပြီးမယ်